ဥရုယာတီပြောင်းလဲဖောက်ပြန်မှုကြောင့်ချက်ချင်းမြင်သာထင်သာရှိသေးတဲ့စိုးကြိုးတွေကိုတွေ့ကြုံနေရသလိုနောက်နှစ်ပေါင်းများစွာမှာထိခိုက်မှုရှိလာမယ်စိုးကြိုးတွေကလည်းအချိန်နဲ့အမျှဖြစ်နေပါတယ်လက်ရှိရိုက်ခတ်မှုတွေကိုဖြေရှင်းရင်းနဲ့လာမယ့်အနာဂတ်အတွက်လဲကာကွယ်ထားဖို့အရေးကြီးတာပါတဘာဝပတ်ဝန်းကျင်ပြောင်းလဲမှုနဲ့ တရက်ဆိုင်ပြိုရေလုပ်ငန်းဟာအများဆုံးရတဲ့လုပ်ငန်းဖြစ်ပေမဲ့ရေကြီးမှုတွေကြုံခဲ့ရတဲ့ပါကစ္စတန်မှာတော့မျောလင့်ထားသလောက်အထွက်မကောင်းခဲ့ပါဘူးပါကစ္စတန်နိုင်ငံအရှေ့တောင်ပိုင်းစင့်ပြည်နယ်မှာရေလွှမ်းမှုမှုတံကိုမနစ်ကဆိုးဆိုးရွားခံစားခဲ့ရတာကြောင့်အရေလိုအထွက်မကောင်းတော့တာကိုတရက်ချံပိုင်ရှင်မိုဟာမက်ဘီတယ်ဂျယ်ဘာနီကသတိထားမိခဲ့ပါတယ်မစရာရဲ့တရက်ကဘာသာတပိပ
ရေရွေ တင်ကြံခဲ့ပါတယ်အဲ့ဒီကနေအင်းဆက်ပိုးမွားလေးတွေဖြစ်လာတဲ့အဲ့ဒီအကောင်လေးတွေကတရက်ဖူးတွေကိုဖျက်ဆီးပစ်တယ်လေပိုးသက်ဆေးရှာပြီးတတ်ပေမဲ့လည်းဘယ်လို့မှမရဘူးရလက်ကတော့တရက်သည့်အထွတ်နှုံထိခိုက်သွားတာပါပဲ It was not only excessive water that in area that it is ဒီ area မှာရေကြီးအောင်နေမဟုတ်ပါဘူးတစ်ပင်တချို့ 6 တွေ့ပျက်စီးသွားနေတာကိုလည်းတွေ့ရပါတယ် ပြီးခဲ့တဲ့ဧပြီလတုန်းကအေးဆက်ပိုးမွားတွေကြာတာနဲ့မိုးတဲထန်စွာရွာတာတွေဟာတောင်ရရိပ်သိမ်းမှုကိုနှောင့်နှေးစေတာလို့လည်းသူကဆိုပါတယ် We are thinking that due to climate change it's not only the weather but complexity of ရာသီဥတုအခြေအနေကြောင့်မဟုတ်ပဲဥတုရာသီပြောင်းလဲလာတာပါယောဂါပိုးမွားတွေရဲ့ရှုပ်ထွေးမှုဖြစ်စဉ်တွေကြောင့်တစ်ခါတလေရာသီဥတုပုံစံပြောင်းလဲလာတယ်လို့ကျွန်တော်ထင်ပါတယ်ဒါလို့အခြေအနေတွေကြောင့်သီးနှံအထွတ်နှုန်း 25 ရာခိုင်နှုန်းကနေ30ရာခိုင်နှုန်းထိရော့ကျနိုင်တယ်လို့ကျွန်တော်တို့ခန့်မှန်းထားပါတယ်ပါကစ္စတန်နိုင်ငံမှာတရက်သီးအထွတ်နှုန်းမိနစ်ကထက် 40ကနေ50ရာခိုင်နှုန်းအထိရော့ကျလာနိုင်တယ်လို့စစ်ပြည်နယ်ရဲ့စိုက်ပျိုးရေးဒါရိုက်တာတအူကဆိုပါတယ်ရေလွှမ်းမှုကရေတွေတင်ကြန်နေရာတွေကြောင့်တင်းမြစ်နေရာမှာစားတွေစုပုံလာပါတယ်ဒါတွေကအသီးကိုပျက်စီးစေပြီးတရက်သီးအဖူးတွေကြွေကျလာခဲ့တာပါ တရက်ပန်းတွေပွင့်စိမ်းမှာရေလောင်းတာကိုရက်လိုက်ပြီးတော့ကြံနေတဲ့အဆိုတန်းနဲ့တရက်ဖူးကနေတရက်သီးအဖြစ်ကြီးထွားစေတာလို့သူကဆက်ရှင်းပြပါတယ်။ဟိုကက်ချာလုံးကြီးကြဆေးကိုဂျိုရူဇွန်စားငင်ကြီးကအဟာရဓာတ်တွေကိုစုပ်ယူပါတယ်။ဒီစားငင်ကြီးတွေကြောင့်အသီးတွေပျက်စီးတာပါ။ဒီနှစ်မှာတရက်သီးရောင်းချမှုမက်ထရစ်တန်ကျိ 23 လမှာရီကျော်စားတဲ့ချောတာလာရာသီဥတုဖောက်ပြန်မှုအဆိုးဆုံးတန်ခံရတဲ့နိုင်ငံတွေထဲမှာပါကစ္စတန်နိုင်ငံကအဆင့်၄ဒါမှမဟုတ်အဆင့်၅ထဲမှာရှိနေတာပါပါကစ္စတန်နိုင်ငံကတရက်သီးတွေကိုအရှိအလယ်ပိုင်းဥရောပနဲ့မြောက်အမေရိကကိုအဓိကထားတင်ပို့တာဖြစ်ပါတယ်ဖွံ့ဖြိုးဆဲနိုင်ငံဖြစ်တဲ့ပါကစ္စတန်နိုင်ငံရဲ့သုံးဘုံတဘုံရေလွှမ်းမိုးခဲ့ရတဲ့မနစ်ကရေကြီးမှုဖြစ်စဉ်
ပါဘူး2022ခုနှစ် January လတုန်းကဖြစ်ခဲ့တဲ့နှင်းမုန်တိုင်းတစ်ခုမှာလည်းလူလက်ဆက်သုံးဦးသေဆုံးခဲ့ပြီးလူဦးရာသီအပူလိုင်းကြောင့်ဇွန်လကနေအောက်တိုဘာလအထိရေကြီးရေလျှံတာတွေဖြစ်ပွားခဲ့ပါသေးတယ်။ကမ္ဘာဥတုရာသီပြဿနာကိုအနည်းငယ်သာပါဝင်ပတ်သက်မှုရှိတဲ့ဆေးရည်တဲ့နိုင်ငံတွေမှာသဘာဝဘေးအန္တရာယ်တွေကြာရောက်ခဲ့တယ်လို့သိပ္ပံပညာရှင်တွေနဲ့တာဝန်ရှိသူတွေကပြောပါတယ်။အမေရိကန်နိုင်ငံမှာအပူဓာတ်ခံနိုင်တဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ 21.5% ထုတ်လွှင့်ပေးပြီးတရုတ်နိုင်ငံမှာတော့ 16.4% ထုတ်လွှင့်ပေးပါတယ်။ဒီနိုင်ငံနဲ့ရှင်ရင်တော့1959ခုနှစ်ကစပြီးပါကစ္စတန်နိုင်ငံမှာကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှင့်မှုက 3.4% သာရှိပါတယ်ရှင်။ကျွန်မအလိမ်ပါ။